ဒီ lecture မှာကျွန်တော်data validation ဆိုတဲ့အကြောင်းကိုရှင်းပြပေးတော့ပါမယ် data validation ဆိုတာဘာလဲ data တော့ data ပေါ့နော်ကိုရိုက်လိုက်တဲ့အရာတွေအားလုံးကို data လို့ခေါ်တယ်ပြီးတော့ validation လို့မပြောခင်မှာ valid အကြောင်းပြောမယ် VALID ကျွန်တော်တို့ဖုန်းမှာဖြစ်ဖြစ်ကွန်ပျူတာပဲဖြစ်ဖြစ်ဘာတွေတွေ့လို့ရှိလဲဆိုတော့ valid ဆိုတဲ့စကားတော့တွေ့လို့မရှိပါဘူးဘာတွေ့လို့ရှိလဲဆိုတော့ invalid ဆိုတာတွေ့ရလို့ရှိပါတယ် invalid ဆိုတာတခုခုမှားနေတယ်ခွင့်မပြုတ်ထားတဲ့အရာကို invalid လို့ခေါ်တယ်valid ဆိုတာခွင့်ပြုတ်တာပေါ့နော် data validation ဆိုတာဒီတတ်မှတ်ထားတဲ့cell အတွင်းမှာ cell အကွက်အတွင်းမှာရိုက်လို့ရတဲ့အရာနဲ့ရိုက်လို့မရတဲ့အရာကိုတတ်မှတ်ပေးထားတာကိုဒီ data validation လို့ခေါ်တယ်ပေါ့နော်ဆိုတော့ Excel ထဲမှာတွားလိုက်မယ်ဥပမာဆိုကြပါစို့ဒီမြန်မာစာဆိုတဲ့အကွက်ထဲမှာဒီအကွက်ဆိုကြပါစို့ဒီ column တစ်ခုလုံးမှာကျွန်တော်တို့0ကနေ100ထိပဲရိုက်ခွင့်ပေးမယ်အမှတ်တရ0ကနေ100ထိပဲရှိတယ်ဆိုတော့0ကနေ100ထိပဲရိုက်ခွင့်ပေးမယ်ဒီထက်ကျော်တဲ့ကဏ္ဍတွေရိုက်မိရင်ရိုက်လို့မရအောင်လုပ်မယ်ဒါမှမဟုတ် error တစ်ခုခုပြအောင်လုပ်ခိုင်းမယ်ပေါ့နော်အဓိကအသုံးပြုတာကတော့အရန်အသုံးဝင်ပါတယ် cell data တွေမှာဆိုရင်ဟိုတွေမှားမှာဆိုလို့amount တွေ price တွေနေရာမှာအမှားတွေမရှိအောင်ဒီတုံညတစ်လုံးပိုတာတို့အမျိုးတွေရှေ့တက်တဲ့အတွက်ကြောင့်ဘာလဲ data validation ကိုတတ်မှတ်ပြီးတော့လုပ်လို့ရှိပါတယ်ဒီအမှတ်တွေမှာဆိုရင်လည်းကွာတုံညနေ100ကျော်အထိကွာရိုက်မိတာကိုမသိဘဲနဲ့လုပ်မြင်ဒီမှာအမှတ်ပေါင်းတွေစိုးပေါင်း total တွေများပြီးတော့မှားလေးရှိတယ်ပေါ့နော်မှားလို့ရတယ်ဒီကောင်တွေမှားလို့မရအောင်တုံညနေ100ထိပဲရိုက်ခွင့်ပေးမယ်100ကျော်ရင်ရိုက်ခွင့်မပေးဘူး warning လေးပြမယ်ဒီရိုက်လို့မရအောင်လည်းလုပ်လို့ရတယ်ပေါ့နော်အဲ့လိုတွေသတ်မှတ်ထားတာကို data validation လို့ခေါ်တယ်ဥပမာကျွန်တော်ပြောပြမယ်ဆိုတော့ကျွန်တော်ဒီ table အကွက်ဒီ table အကွက်နေမပြတော့ပါဘူးဒီထဲမှာဒီ column မှာနေပဲကျွန်တော်ပြလိုက်မယ်ဆိုတော့ V ဆိုတဲ့ column တစ်ခုလုံးကျွန်တော် select လုပ်လိုက်တယ်ပြီးရင် data ထဲကနေ data tool ဆိုတဲ့ထဲကနေ data validation ဆိုတာနှိပ်လိုက်ပါဆိုတော့ setting ထဲမှာသွားပါပြီးတော့ all ဆိုတဲ့နေရာမှာ any value ဖြစ်နေပါလိမ့်မယ်ဒီမှာတွေအများကြီးရှင်းပြဆရာရှိတယ်ပေါ့နော် date and time တွေမှာလည်းအသုံးပြုတယ် text length အများကြီးရှိတယ်ဒါတွေက advanced excel ထဲမှာသင်ပေးပါမယ်အခုက whole number ကိုပဲကျွန်တော်ပြောပြပေးမယ် whole number ကိုရွေးလိုက်ပါ number ဆိုတော့ between ဘယ်လောက်နေဘယ်လောက်ကြားထိလဲ0ကနေကျွန်တော်100ကြားထိသတ်မှတ်ပေးလိုက်မယ်100ကြားထိပေါ့နော်ပြီးရင်input message ကိုသွားလိုက်ပါ input message title မှာကိုယ့်ရဲ့ computer နာမည်ဒါမှမဟုတ်တစ်ခုခု title ပေးလို့ရပါတယ်family computer ဆိုပြီးတော့ပေးလိုက်မယ် input message မှာ DYPE type 0 to type and number return 0 to 100ဆိုပြီးတော့ရေးလိုက်မယ်ပြီးတော့0 to 100မဟုတ်တဲ့အရာတွေရိုက်မယ်ဆိုရင် error ပြခိုင်းမယ် error အလက်မှာ stop မထားဘဲနဲ့ stop ဆိုရင်တော့ရက်သွားမှာပေါ့နော်ရေးလို့ရမှာမဟုတ်ပါဘူးကျွန်တော်ရေးခွင့်တော့ပေးထားတယ်ဒါပေမဲ့ warning အနေနဲ့ပြခိုင်းမယ်ဆိုရင်ဒီမှာ title မှာကိုကြိုက်တဲ့စာသားကိုရေးလို့ရတယ် warning input message မှာ your number is invalid ဆိုပြီးပြလိုက်မယ် invalid ဆိုတော့မှားနေတယ်ခွင့်မပြုတ်ထားတဲ့အရာဆိုတဲ့သဘောတရားပါဆိုတော့ okay ပေးလိုက်မယ်ဆိုတော့ဒီ column ထဲက cell အကွက်ထဲမှာ family computer ဆိုပြီးပေါ်နေပါတယ်တခြားနေရာတွေဆိုရင်မပေါ်ပါဘူးပေါ့နော်အဲ့လိုမပေါ်ပါဘူး V column ထဲဟာတစ်ချက်နှိပ်မယ်ဆိုရင်အမှာ family computer type a number between 0 to 100ဆိုပြီးပေါ်ပါတယ်အမှာ30လို့ရေးကြည့်မယ်ဒါဆိုတော့အဆင်ပြေတယ်အမှာ101ဆိုပြီးတော့ရေးကြည့်လိုက်မယ်ဆိုတော့အမှာပေါ်နေပေါ့နော် your number is invalid ဆိုပြီးတော့ပြနေပါတယ်ဆက်သွားမှလား yes ဆိုရင်တော့သူကခွင့်ပြုထားတယ်ပေါ့နော်ခွင့်ပြုထားတယ်ဒီမှာတစ်ချက်ပြန်ရိုက်ကြည့်လိုက်မယ်
တရားတစ်နှစ်တစ်သူညနှစ်ငါပေါ့နော်အဲ့မှာဆိုရင်ထပ်ပြပါတယ် no ဆိုရင်တော့ထပ်ပြင်ပေါ့နော်အဲ့မှာ ghost 88လို့ရိုက်ခြင်းဒါဆိုရင်အဆင်ပြေတယ်ပေါ့နော်အဲ့လိုအဆင်ပြေပါတယ်ကန့်တက်ပြီးတော့ data တွေရိုက်လို့မရအောင်လုပ်လို့ရပါတယ်ဥပမာဒီကောင်ကိုလုပ်ချင်တယ်ဆိုရင်တော့ဒီကောင်ကို select လုပ်လိုက်ပါ select လုပ်ထားတဲ့နေရာမှာdata validation အဲ့မှာ value နေရာမှာ whole number ထည့်မယ်0ကနေ100ထိကိုထည့်လိုက်မယ်ပြီးရင် input message မှာကြိုက်တဲ့ဟာထည့်ဖို့နော် data လို့ထည့်လိုက်မယ်type 0 to 100ပြီးတော့ error alert မှာကျွန်တော်တို့ error alert မှာstop ကိုလုပ်ကြည့်လိုက်မယ် something is wrong ဆိုပြီးရေးလိုက်မယ်ဒါဆိုရင် something is wrong လို့နော်တခုမှားနေပြီ please type another number ဆိုပြီးတော့ရေးနိုင်မယ် okay ပါဒါဆိုရင်တော့အဲ့လိုလေးပေါ်ပြီးတော့เนาะအဲ့မှာ56ဆိုပြီးရေးလိုက်မယ်ဆိုတော့something is wrong လေခေါင်းစဉ်မှာအဲ့လိုပေါ်နေရပေါ့เนาะအဲ့မှာplease type another number ပေါ့เนาะအဲ့မှာ try again အဲ့လို35ဆိုတော့အဲ့လိုရတယ်ပေါ့เนาะကိုကြိုက်သလိုလုပ်လို့ရတယ်ဒါကို data validation လို့ခေါ်ပါတယ်ဆိုတော့အားလုံးနားလည်မယ်လို့မျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်